တချို့က MRI ဆိုတာနဲ့ရှာပါတယ်တန်လိုက်နဲ့ပေါ့နော်တန်လိုက်ကတော့ဓာတ်ရောင်ကြီးမရှိဘူးဒါပေမဲ့တန်လိုက်နဲ့ရှာတာတွေကတခုမကောင်းတာပစ္စည်းအတုတွေထည့်ထားတာပေါ့နော် prostate တွေထည့်ထားလို့ရှိရင်မကောင်းဘူးဆက်သေးဝင်သွားလို့ရှိရင်ဆက်ကတအားဆူတယ်အဲ့ဒါကိုကျွန်တော်တို့နားမှာတခုအုပ်ထားရတယ်နောက်တစ်ခါဒီတချို့ကဒီအမောင်ခန်းကိုကြောက်တဲ့တွေပေါ့အဲ့လိုလူဆိုရိုက်ရတာနည်းလေးခက်တာပေါ့နော် pet scan နဲ့ရိုက်ရင်လည်းယောဂတွေတွေ့ပါတချို့လူနာကိုကြတော့မှန်မြောင်းနေပဲထက်ကြည့်တယ်သူမှန်မြောင်းထိတ်မှာ ultrasound ဆိုတာပါတယ် endoscopic ultrasound ပေါ့ EUA ဆိုတာနဲ့ကြည့်လို့ရှိရင်လေဒီကင်ဆာတွေကိုသိနိုင်တယ်ဒီအမှာကြည့်မယ်ဆိုလို့ရှိရင်ဒီနံရံမှာဒီကင်ဆာဖြစ်နေတာလေးကိုကျွန်တော်တို့တွေ့မယ်ဒီနံမှာကင်ဆာဖြစ်နေတာလေးကိုတွေ့မယ်တွေ့ပြီးတော့ wall ကိုသူတွန်းထားတယ်ဘေးမှာအကျိတ်ကလေးတစ်ခုလည်းတွေ့တာပေါ့နော်နောက်အရေးကြီးတာတစ်ခုကတော့ကင်ဆာဖြစ်ပြီဆိုလို့ရှိရင်ဘာလို့ကတော့မဖြစ်ချင်ဘူးနော်ဖြစ်ပြီဆိုလို့ရှိရင်စောစောတိပြီးတော့အဆင့်နိမ့်တဲ့အချိန်မှာကုတာတော်လေးကိုကောင်းတယ်နံပါတ်1ကဘာပြထားလို့ဆိုရင်စောစောတိတဲ့အချိန်ကင်ဆာကဘယ်မှမပြန့်သေးဘူးတနေရာပဲရှိတယ်နော်အဲ့အချိန်မှာကုလေလို့ရှိရင်90ရာခိုင်နှုန်းကျော်ပြောက်ပါတယ်တချို့ကကင်ဆာဖြစ်ပြီဆိုရင်တအားကြောက်တယ်ကုလို့မရတော့ဘူးဘဝဆုံးပြီပေါ့နော်အဲ့လိုလည်းမဟုတ်သေးဘူးစောစောတိလို့ရှိရင်ပြောက်ပါတယ်90ရာခိုင်နှုန်းပြောက်တယ်တကယ်လို့အဆင့်နှစ်ပေါ့နော်ဖြစ်သွားပြီဆိုလို့ရှိရင်ตัว90ยากายนุ้งหลอกจောက်နိုင်ได้เกลุเบี้ยโอ้ใต้เปลี่ยนตัวไปဆိုလို့ရှင်တော့ปล่อยผู้ยากายเนาะโดรีมาซะอีกอุ้มมาอสายมาผิดดิอเต้กูเปลี่ยนเนี่ยอสุกกูเปลี่ยนเนี่ยซิงปล่อยผู้ยากายเนาะ15หลอกไปရှိတော့ดิซ้อๆตี้ยิง90ยากายนุ้งหลอกปล่อยดินอกจ่ามาตี้ยิง15ပဲปล่อยနိုင်တယ်แล้วกินซาโอ้ซ้อๆชาบาตี้လို့ရှင်เนี่ยซ้อๆกูบาตะชู่ဆိုလို့ရှင်จนเราลาปะเลยกินซาတွေ့ดิไตเมนอุ้มเลยสิเปลี่ยนตัวดินอก3หลอกดิปอมลาတော့သူပြန်လာတဲ့အချိန်မှာကုလို့မရတော့ဘူးအကုန်ပြန့်သွားပြီပေါ့နော်ဆက်ဆာချင်းအချိန်သာသူလာပြပြီးတော့ကျွန်တော်တို့ကခွဲစိတ်မဟုတ်တော့ခွဲစိတ်ကိုလွှဲပေးမှာပေါ့နော်ခွဲစိတ်ကိုသွားဖို့အတွက်သူ3လလောက်တိုင်မင်တော့တိုင်မင်နဲ့သူဟိုလှုပ်ဒီလှုပ်နဲ့နောက်ပြန်လာတဲ့အခါကျတော့ပြန်စစ်လိုက်တော့အကုန်ပြန့်သွားပြီပြန့်တဲ့အခါကျတော့သူ့ကိုကုကတအားခက်သွားပြီသူရှင်ဖို့ရာခိုင်နှုန်းကလည်းပျောက်ဖို့ရာခိုင်နှုန်းကလည်း15လောက်ပဲရှိတော့တော့ကင်ဆာကိုစောစောရှာပါစောစောကုပါအဲ့တော့ယောဂကိုစောစောရှာပြီးတော့စောစောကုနိုင်ဖို့တော့ကင်ဆာအတွက်ကအရေးကြီးဆုံးပါပဲနောက်ဆုံးကောင်းစဉ်တစ်ခုကတော့ဥမာကြီးကင်ဆာပေါ့နော်ဥမာကြီးကင်ဆာကတော့တကဘာလုံးနဲ့ရှင်တော့ကဘာပေါ်မှာဒုတိယအဖြစ်များဆုံးကင်ဆာမြူးယူလိုက်တတ်တယ်တော့ဘလူးလူတွေမှာအဖြစ်များလဲဆိုလို့ရှင်အသက်ကြီးရင်စဖြစ်တယ်အသက်50ကျော်ပြီဆိုလို့ရှင်ဥမာကြီးကင်ဆာကိုကြောက်ကြတယ်ဒါမှမဟုတ်ကျွန်တော်တို့လာပြတဲ့အခါမှာဥမာကြီးမှန်မြောင်းကြည့်ရမလားဆိုကျွန်တော်အသက်50ပြည့်ပြီလားပြည့်ပြီဆိုလို့ရှင်ကျွန်တော်တို့စပြီးတော့ဥမာကြီးမှန်မြောင်းကြည့်ခိုင်းပါတယ်တကဘာလုံးမှာတော့နိုင်ငံတိုင်းမှာအသက်50ပြည့်လို့ရှိဥမာကြီးမှန်မြောင်းမကြည့်မနေရကြည့်ရပါဘူးဂျပန်တို့စင်ကာပူတို့အမေရိကတို့ UK တို့နိုင်ငံမှာသူတို့အစိုးရကလူတိုင်းကိုစစ်ပေးပါတယ်ဩစတြေးလျမှာလည်းစစ်တယ်မစစ်ဘူးဆိုလို့ရှိရင်သူ့ကိုကျန်းမာရေးအာမခံဆက်မပေးတော့ဘူးသူတို့ရှိမှအကုန်လုံးကကျန်းမာရေးအာမခံဆက်နေနေသွားတာပေါ့နော်အဲ့တော့အသက်50ပြည့်လို့လူအပ်တာမစစ်ဘူးဆိုလို့ရှိရင်သူ့ရဲ့ကျန်းမာရေး insurance ထောက်ပံ့တာသူဆက်မပေးတော့ဘူးသူတို့ရှိမှအစိုးရတောင်းယူပြီးစစ်ပေးပါတယ်အဲ့ဒါအတွက်လေသူ့နိုင်ငံသားတွေကအစိုးရကိုပတ်စံသွင်းရတာပေါ့နော်လက်ကတွေက insurance ဆိုတော့အများကြီးဖြတ်သွားတယ်ဖြတ်သွားပြီးတော့သူတို့ကစစ်ပေးတာပေါ့နော်နောက်ဘလူးလူတွေအဖြစ်များလဲဆိုလို့ရှိရင်အစီအစားများတဲ့လူတွေအထူးသဖြင့်ပြေဝစီပေါ့နော်တိရိစ္ဆာန်အစီတွေအစားများတဲ့လူတွေအချိုအစားများတဲ့လူတွေနောက် red meat ပေါ့အနီရောင်အသားတွေအစားများတဲ့လူတွေကဥမာကြီးကင်ဆာအဖြစ်များပါတယ်နောက်အဝလွန်တဲ့လူတွေဥမာကြီးကင်ဆာအဖြစ်များပါတယ်နော်မြူးယိုးထဲမှာဥမာကြီးကင်ဆာရှိတယ်အတဘိုလ်ကြီးရှိတယ်ဆိုရင်အဲ့လိုလူတွေကဥမာကြီးကင်ဆာဖြစ်များပါတယ်။နော်သူတို့ရှိမှအဖြစ်များတဲ့ယောဂတစ်ခုပေါ့နော်။နာရာရှိဥမာကြီးရောင်တဲ့ယောဂ Inflammatory Bowel Disease ဥမာကြီးရောင်တဲ့ယောဂအဲ့ယောဂတစ်ခုကျွန်တော်တို့ရှိမှလည်းစပြီးတော့တွေ့လာပြီ။အရင်တော့သိပ်မတွေ့ဘူးဒီနှစ်နှစ်အတွင်းမှာဥမာကြီးရောင်တဲ့ယောဂတွေကျွန်တော်များတွေ့လာတယ်။အဲ့လူတွေကလည်းရေရှည်ကြလို့ရှိရင်ဥမာကြီးကင်ဆာဖြစ်နိုင်ခြေရှိပါတယ်။နောက်ဆေးလိပ်အတောက်များတဲ့လူတွေအဲ့ဒါဥမာကြီးကင်ဆာဖြစ်နိုင်တယ်အရင်တုန်းကအကြောင်းအမျိုးမျိုးကြောင့်ဝမ်ပိုက်အောက်ပိုင်းကိုတက်အောင်ကြီးပြတာပေါ့နော်။သေအိမ်ကောင်းကင်ဆာဖြစ်လို့တက်အောင်ကြီးပြရတယ်၊စီးကျိတ်ကင်ဆာဖြစ်လို့တက်အောင်ကြီးပြ။အဲ့လိုလူတွေကဥမာကြီးကင်ဆာအဖြစ်များပါတယ်။ C-Firm Caring for Wellbeing